ချင်းဝင်းရှာပင်ညာပြေလေးမခုတ်တဲ့တော့ဒါမှထွက်ပါနေတော့တော့တော့တမသဘာဝလေးအဲ့ဒါလေးကိုလိုချင်လို့ဝေယနာထွက်ပြီးအချောက်ခံနေတာအင်းဝေယနာထွက်ပြီးအချောက်ခံနေပါဘောအရသာတမျိုးဘောမာစကားပြောတာအခုလေးအမိုးရရင်ဘာလို့မှာအဲ့တမရမင်းကလေးဆိုအလှပါကြိုက်တယ်လေအဲအတော်တမရဘျူတီဆလုံးဆိုင်အကြီးတမရဖွင့်ပါကိုဆိုင်ဆိုတော့ကိုကအားရရရင်တော့တော့ပြီးတော့အလှနေပြင်နေလို့ရပါဘောအင်းဒါမဲ့ ဟိုကောင်မတူတူထက်တာတဲ့ဆယ်စားလောက်ကြီးတဲ့ဘျူတီဆလုံးဆိုင်ကြီးကိုတမရဖွင့်ပါဒါတော့ငါတို့နောက်ကလိုက်လာပြီလားမသိဘူးလိုက်လာမှာပေါ့သူလည်းဟဲ့ဘုရားပြေလို့ရှက်လို့နေမှာပေါ့အော်အေးအင်္ဂရီရရနေရမယ်ထင်တယ်နော်အေးအင်္ဂရီရစီဟာစိုးရတော့ထားပေးရမယ်ကွာငါ့မှာလည်းကြွေးရများနေဆိုဒီကွင်းကြီးအသုံးချမယ် ချင်းဝင်းရှာပင်ညာပြေလေးမခုတ်တဲ့တော့